cái đi này tìm bên tình hình nào đó Taskbar trong này về phía phải Taskbar mà cho nó bảo để lâu lâu ra rồi đó software đấy cô lôi trên software đấy rồi tìm về thảo luận vào đấy đi Taskbar mà tìm ra software đấy rồi mà lôi trên cái em pin lôi về lại quá đi software mà lôi trên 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 em pin lôi về lại quá cái pin lôi trên này rồi này cho nó rồi First round capture ကိုဒီပေါ်မှာတင်မယ်ဆိုရင် paint to Taskbar ဆိုတာသူမှာပေါ်မှာပါဒါဆိုရင်တင်လို့ရရပါတော့နောက်ထပ် paint ဆိုတဲ့အကောင်လေးကို software လေးကိုတင်နေတယ် paint AE Adobe After Effects ကိုတင်နေတယ်ဆိုရင်တင်လိုက်ပါနော်နောက်ထပ်တစ်ခုက Nero တို့မဟုတ်ကိုတခြားပဲ software မဆို desktop ပေါ်မှာTaskbar ပေါ်မှာတင်ထားပေးလို့ရတာပေါ့နော် Nero Express ကိုတင်နေတယ်ဆိုရင်လည်း Nero Express ကဒီမှာတင်လိုက်လို့ရှိရင် Paint to Taskbar ဆိုလို့တင်ပေးလိုက်လို့ရှိရင်ရောက်သွားပြီပေါ့နော်ဒါကြောင့်ဒီ Taskbar ကိုအပေါ်ကိုရွှေ့မယ်အောက်ရွှေ့မယ်ဒါအပေါ်ကိုရွှေ့ထားတာပေါ့နော်ဒီဘက်ဆိုရင်ညာဘက်ကိုရွှေ့မယ်ဒီဘက်မှာဘယ်ဘက်ကိုရွှေ့မယ်အောက်ကိုပြန်ထားမယ်တကယ်လို့ဒီ Taskbar ပေါ်မှာ right click နှိပ်ပြီးတော့ load the Taskbar လို့လုပ်လိုက်လို့ရှိရင်အပေါ်တင်နေတယ်ဆိုရင်လည်းတင်လို့မရပါဘူးညာကိုကဲရှင်နေဆိုရင်လည်းကဲလို့မရပါဘူး။ဘာကြောင့်ဆိုတော့ lock ခတ်ထားလို့ပါ။အဲ့ခါကျတော့ဘယ်လိုအသုံးပြုရလဲဆိုတော့ properties ကိုဝင်ပါမယ်။အခုကျွန်တော်သင်ပေးနေတာကတော့ဘာသင်ခင်းတာလဲဆိုတော့ Taskbar နဲ့ပတ်သက်ပြီးတော့ကျွန်တော်အသုံးပြုနေတဲ့ window ကတော့ window တစ်ခုကိုသိချင်တယ်ဆိုရင် window ရဲ့ postpay ရဲ့ keyboard မှာ postpay ဆိုတာရှိတာပေါ့နော် window 8 window 8အကြောင်းကိုသင်ပေးနေတဲ့ window 8အကြောင်းကိုသင်ပေးနေတဲ့သင်ခင်းတာဖြစ်ပါတယ်။နော် Windows 10နဲ့တော့နည်းနည်းကွဲတာပေါ့နော်ပုံစံမျိုးတွေကဒါ Windows 8ကပုံစံမျိုးနဲ့ properties ကိုထည့်ဝင်ပါမယ်ဒါ Windows 8ပုံစံမျိုးမှာပေါ်နေတဲ့ properties ပေါ့နော်ဒါဆိုရင်ကျွန်တော်တို့ auto hide တဲ့ Taskbar ကို auto hide လုပ်ထားခြင်းနဲ့ဆိုရင် okay နှိပ်လိုက်ဒါဆိုရင် mouse တင်လိုက်မှပဲသူက auto တက်လာမယ်ဒါဆိုရင်ကျွန်တော်တို့ဒီ Taskbar ကို auto hide ကနေပြန်ဖြုတ်ခြင်းနဲ့ဆိုရင် properties ကိုဝင်မယ် auto hide တဲ့ Taskbar ကိုအမှန်ရှိဖြုတ်ပေးလိုက်ပါဒါဆိုရင်သူက automatic ပေါ်နေမှာပေါ့နော်နောက်ထပ်တစ်ခုက properties ကိုထည့်ဝင်လိုက်လို့ရှိရင် use small Taskbar button ကိုနှိပ်လိုက်ပါ use small Taskbar button ဒီ use small Taskbar button ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကပုံမှန်မြင်နေရတဲ့အတိုင်းအတာထက် Taskbar ဟာသိငယ်သွားမှာဖြစ်ပါတယ်တိတိလေးဖြစ်သွားတာပေါ့နော်နောက် software တွေကလည်းသူနဲ့ live ဖတ်အောင်အသေးဖြစ်သွားတာပေါ့နော် right click ထောက် properties ဒါဆိုရင် use small Taskbar button ကိုပုံမှန်လောက်ပဲထားခြင်းနဲ့ဆိုရင်တော့ okay နှိပ်ပြလိုက်ဒါကြောင့်ပုံမှန်အနေထားပါနော်အဲ့နေရာမှာကျွန်တော်တို့ဟာဒီမှာပုံစံမျိုးလေးတွေကို right click ဒီမှာ right click ထောက်ပြီးတော့ toolbars မှာ desktop ကိုဖြုတ်ပေးလိုက်လို့ရှိရင်ဒါဆိုရင်အောက်မှာဘာဖြစ်သွားမလဲပုံမှန်အနေအထားဖြစ်သွားမယ်အဲ့မှာ toolbar တွေက desktop ကိုဖွင့်ထားလို့ရှိရင်တော့ဒီမှာ desktop မှာမြင်နေရတဲ့ software တွေက desktop မှာမြင်နေရတဲ့ software တွေကအခုနကကိုဘယ်ကနေသွားရှင်လဲသွားရှင်တဲ့ပုံစံမျိုးတွေကိုသွားလို့ရတာပေါ့နော်ဒီမှာ software တွေ automatic အပေါ်တက်ရှင်နေဆိုရင်ဒီကောင်လေးကိုဖိထားရင်ပဲသူကသူ automatic သူတက်နေမှာကို live feeding စီရမလို့ပေါ့နော် Roe Ma PC တဲ့ဒါဆိုရင်ကိုကဘယ်လိုလုပ်ရင်လဲကိုအသုံးပြုရှင်တဲ့ပုံစံမျိုးကိုအသုံးလို့ရတယ်ဒါဆိုရင်ဒီလိုမလုပ်ရှင်ဘူးဆိုရင် right click ထောက် toolbars တွေက desktop ကိုဖြုတ်ထားပြီးရင်အဲ့ toolbar မှာ address ဆိုတာရှိတယ် address ဆိုတာကို website သုံးတဲ့အခါမှာလိပ်စာလေးတွေကိုရှာထည့်ဖို့အတွက်ပေါ့နော်အမြင်ရှာထည့်လို့ရပါတယ်ဒါဆိုရင် right click ထောက်ပြီးတော့ toolbar ထဲမှာ address ကိုမလို့ရှင်ကို links လေးတွေကိုဝယ်ထားရှင်တယ်ဆိုရင်တော့ရပါတယ်ဒီ address ကိုမလို့ဘဲနဲ့ address ကိုဖြုံးမယ်ဆိုရင်တော့ဒီကောင်လေးကိုအမှန်ရှိဖြုတ်ပေးလိုက်ပေါ့နော်ဒါဆိုရင် link လေးတွေရှိနေတယ်နော်ဒီညမှာ right click ထောက်မယ် toolbars ထဲက desktop ကိုဖြုံးမယ်နောက်ပြီးတော့ right click ထောက်မယ် toolbars ထဲက link ကိုလေးဖြုံးမယ်ဒီတိုင်းပဲထားမယ်နောက်ဒီ Taskbar ပေါ်မှာ properties ကိုနှိပ်ပြီးတော့ဒီမှာ Taskbar location on screen လဲမှန်သားပြင်ပေါ်မှာ
Taskbar ရဲ့ location က button ရောက်နေပါတယ်အဲ့ဒါကိုအပေါ်ပို့ရှင်နေဆိုရင် top ကိုနှိပ်လိုက်ပါ okay နှိပ်လိုက်ဒါဆိုရင်အပေါ်ကိုရောက်တော့ပြီဖြစ်ပါတယ်သူ့ကိုတစ်ခါပြင်ချရှင်နေဆိုရင် properties တွေက top အစား left ဘယ်ဘက်ကိုရောက်တော့မှဖြစ်ပါတယ် right ထောင်းမှန် properties ကိုထည့်ဝင်ပြီးတော့ left အစား button ကိုနှိပ်လိုက်လို့ရှိရင်အောက်ရှင်မှာပြင်ပြီးတော့ရောက်နေမှာဖြစ်ပါတယ်ဒီဘက်မှာ Taskbar ရဲ့ညာဘက်ထောင်းမှာရှိနေတဲ့အရာလေးတွေကိုအဲ့ကောင်လေးတွေက notification area လို့ခေါ်ပါတယ် notification area လို့ခေါ်ပါတယ်အဲ့ဒီ Taskbar ရဲ့ဘေးဘက်တောင်းမှာတော့ start button လေးရှိပါတယ် start button ကိုတစ်ချက်နှိပ်လိုက်လို့ရှိရင် start menu လေးကြားလာပါတယ်ဒါက start menu လို့ခေါ်ပါတယ်ဒါက start button လို့ခေါ်ပါတယ်ဒီ software တွေကိုဒီ Taskbar ပေါ်မှာမတင်ထားခြင်းဘူးဆိုရင် unpin လုပ်ပေးလိုက်လို့ရှိရင်တော့ Taskbar ပေါ်ကနေပျောက်သွားမှာဖြစ်ပါတယ် software တစ်ခုကိုကွာ Taskbar ပေါ်ပြင်တင်ရှင်နေဆိုရင်ဒီတိုင်းတင်ပေးလိုက်လို့ရပါတယ်နောက် software တစ်ခုကို screen ပေါ်မှာ double click နှိပ်ပြီးတော့ဖွင့်ရသလိုဒီ Taskbar ပေါ်မှာ one click ပဲနှိပ်ပြီးတော့ဖွင့်လို့ရပါတယ် one click နှိပ်လိုက်လို့ရှိရင်သူ့ဟာသူဖွင့်လာပါတယ် screen ပေါ်မှာရှိနေတဲ့ software ကိုကြတော့ double click နှိပ်ပေးရပါတယ် Taskbar ပေါ်မှာရှိနေတဲ့ software ကိုဖွင့်ချင်တယ်ဆိုရင် one click ထောက်ပြီးတော့ဖွင့်ပေးရပါတယ်တကယ်လို့ဒီ icon လေးတွေ network icon တို့ sound speaker icon တို့ဒီမှာ language icon တို့မလိုချင်ဘူးဆိုရင်တော့ right click ထောက်ပြီးတော့ properties ကိုထည့်ဝင်လိုက်ပါ notification area ဆိုတဲ့နေရာမှာ customize ကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့နေရာမှာ network ကိုမလိုချင်ဘူးဆိုရင်တော့ network ကို high icon and notification နှိပ်ထားလိုက်လို့ရှိရင် network လေးကပျောက်သွားမှာဖြစ်ပါတယ်volume key ကိုမမြင်စေချင်ဘူးဆိုရင် high icons and notification ဆိုတဲ့အကောင်လေးကိုနှိပ်ထားလိုက်လို့ရှိရင် volume key လေးပျောက်သွားမှာဖြစ်ပါတယ်ဒီလိုပါပဲကျန်တဲ့ကောင်လေးတွေကိုကိုမလိုချင်တဲ့ကောင်လေးတွေကိုအကုန်လုံးဖြောက်ထားပေးလို့ရပါတယ်ဒါကြောင့် volume key ကိုပြင်လိုချင်တယ်ဆိုရင်တော့ show ကိုနှိပ်ပေးလိုက်ပေါ့နော်နောက်ပြီးတော့ကျန်တဲ့ကောင်လေးတွေရောဒီတိုင်းပါပဲnetwork ကိုပြင်လိုချင်တယ်ဆိုရင် network ကို show icons and notification ကိုနှိပ်လိုက်လို့ရှိရင် network ပေါက်လေးပြင်ရလာဖို့ဖြစ်ပါတယ်ဒီကလို့ဒီနောက်ကနိုင်တွေ date တွေမလို့ရှင်ဘူးပေါ့နော်ဒါဆိုရင် 10 systems icons on or off ဆိုတဲ့ကောင်လေးကိုနှိပ်ပေးလိုက်မှာဖြစ်ပါတယ်ကလို့နိုင်ကိုပိတ်ထားပေးမှဆိုရင် off ပါဒါဆိုရင်နိုင်ပေါက်လေးရောက်တော့ပြီဖြစ်ပါတယ် volume ကိုမလို့ရှင်ဘူးဆိုရင် off ပါ network ကိုမလို့ရှင်ဘူးဆိုရင် off ပါ action center ဆိုတာဒီကောင်လေးပြောတာပါ action center ကိုမလို့ရှင်ဘူးဆိုရင် off ပါ input indicator ဆိုတာကျွန်တော် language button လေးကိုခေါ်ပါတယ် language မြန်မာစာအင်္ဂလိပ်စာရိုက်တဲ့ button လေးကို input indicator လို့ခေါ်ပါတယ်အဲ့ကောင် off ထားလို့ရှိရင်ဒီ notification area ထဲမှာဘာမှကျန်တော့မှာမဟုတ်ပါဘူးဒါဆိုရင်ဒီကောင်လေးတွေပြင်လို့ရှင်တယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့ on ပေးလိုက်ပါနော်အကုန်လုံး on ပေးလိုက်ပါပြီးရင် okay နှိပ်ပေးလိုက်ပါဒါဆိုရင်ပြင်ပြီးတော့သူ့နေရာနဲ့သူရောက်နေပြီဖြစ်ပါတယ် always show icons notification on taskbar အမြဲတမ်းဒီ icon လေးတွေကို icon နဲ့ notification လေးတွေကို taskbar မှာ position နေဆိုရင်တော့ဒီကောင်လေးကိုမလုပ်ထားပေးရမလဲဆိုတော့အမှန်ရှိဖြုတ်ထားလိုက်အမှန်ရှိကိုထိပေးထားလိုက်ပေါ့နော်အမှန်ရှိဖြုတ်ထားလို့ရှိရင်ကျွန်တော်တို့ဒီ icon လေးတွေကို show all icon ဆိုတဲ့ဟာပေါ်မှာမဟုတ်ပါဘူး icon တချို့တစ်ဝက်လောက်ပဲပေါ်မှာပါအရေးကြီးတဲ့ icon လောက်ပဲပေါ်မှာတကယ်လို့ဒီကောင်လေးကိုအမှန်ရှိချထားလို့ရှိရင်တော့icon ဟိုသမျှကိုအကုန်လုံးပေါ်ပေးမှာဖြစ်ပါတယ်ဒါဆိုရင်တော့ okay နှိပ်ပေးလိုက်ပေါ့နော်နောက်ထပ်တစ်ခုကျွန်တော်တို့ကိုက software တစ်ခုကိုအသုံးပြုနေတဲ့အခါမှာ desktop မှာဘာတွေဖြစ်နေလဲ desktop မှာဘာ software ရှိလဲကိုသိချင်တဲ့အခါမှာကြတော့ဒီ Taskbar ရဲ့ညာဘက်တောင်းလေးမှာရှိတဲ့ခလုံးလေးကိုတစ်ချက်နှိပ်လိုက်လို့ရှိရင်သူကပြင်ပြီးတော့ခောက်တော့ပါတယ်အဲ့ဒီ software ကိုခောက်ပေးထားတာပေါ့နော်ပြင်ပြီးတော့တစ်ချက်နှိပ်လိုက်လို့ရှိရင်အဲ့ဒီ software ကပြင်ပြီးတော့ကိုကဥမာအလုပ်တစ်ခုလုပ်နေတယ်ဆိုရပါစို့ကျွန်တော်တို့ကလာအနီရောင်လေးကို eraser tool နဲ့ဖြတ်နေတယ်ဆိုရပါစို့ကိုက desktop မှာဘာတွေရှိရင်လဲကိုသိချင်တယ်ဆိုရင်သို့မဟုတ်သရှင်းလေးတွေဖွင့်ချင်တယ်ဆိုရင်တော့ကျွန်တော်တို့ကဒီ Taskbar ရဲ့ညာဘက် down လေးမှာရှိတဲ့ button လေးကိုဒီ down လေးကိုတစ်ချက်လောက်နှိပ်ပေးရမှာဖြစ်ပါတယ်ဒါကြောင့်ကိုလိုချင်တဲ့သရှင်းတွေကိုလေးကိုထည့်ဖွင့်လို့ရတာပေါ့နော်ဒါကြောင့် Taskbar နဲ့ပတ်သက်ပြီးတော့တော်တော်လေးလုံလောက်ဝင်လို့ထင်ပါတယ်တကယ်လို့ဒီနေရာမှာ properties ကိုထည့်ဝင်ပြီးတော့
ကိုနောက်ထပ် use pay to preview ဆိုတာအခုနက button လေးကိုဆိုလိုခြင်းဖြစ်ပါတယ်ဒါဆိုရင်နောက်ထပ်တစ်ခုကကျွန်တော်တို့ဒီ software ကိုဖွင့်တိုင်း always combine high level ဆိုပြီးတော့လုပ်ထားမလားသို့မဟုတ် never combine လုပ်ထားမလား never combine လုပ်ထားတဲ့အခါမှာကြတော့ကျွန်တော်တို့ software တစ်ခုကိုဖွင့်လိုက်တိုင်းနောက်ထပ်ထပ်ပြီးတော့တိုးလာမှာဖြစ်ပါတယ်နောက်ထပ်ထပ်ဖွင့်မယ်ဆိုရင်နောက်ထပ်တစ်ခုတိုးလာမှာဖြစ်ပါတယ်တကယ်လို့ဒီနေရာမှာ right click ထောက်ပြီးတော့ properties ကိုထည့်ဝင်မယ် never combine အစားကျွန်တော်တို့က combine when taskbar is full combine when taskbar is full ဆိုတဲ့အဓိပ္ပာယ်က taskbar မှာပြည့်သွားလို့ရှိရင် combine လုပ်မယ်ဆိုတဲ့အဓိပ္ပာယ်ပြောတာပါဒီကောင်ဆိုရင်ဥပမာ software တွေများဖွင့်လာပြီကျွန်တော်တို့Nero ရောက်ဖွင့်လိုက်ပြီဒါဆိုရင်နောက် software တစ်ခုကိုလည်းဖွင့်ကြည့်အောင်မယ် Microsoft Word ကိုလည်းဖွင့်လိုက်ပြီဒါဆိုရင်အခုနကကျွန်တော်ဆိုတဲ့အဓိပ္ပာယ်ကဒီနေရာမှာ combine with taskbar combine with when taskbar is full taskbar ပေါ်မှာပြည့်နေတဲ့အခါမှာ combine ဖြစ်လာမယ်လေအဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီကောင်လေးတွေကိုပိတ်လိုက်မယ်တကယ်လို့ဒီလိုမျိုးမဟုတ်ဘဲနဲ့ always combine ဖြစ်နေတယ်ဆိုရင် okay နိုင်လိုက်လို့ရှိရင်ဒီလိုပုံစံမျိုးမြင်တွေ့ရမှာဖြစ်ပါတယ်ဒီမှာဒါဒီလိုမျိုး always combine with always combine high level အဲ့လိုမျိုးရွေးထားလို့ရှိရင်တော့ဒီ software တွေရဲ့နာမည်တွေပေါ်မှာမဟုတ်ပါဘူး preview တွေကိုကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ကကြည့်လို့ရပါတယ်ဒီပေါ်မှာတင်ထားလို့ရှိရင် preview လေးတွေကိုပေထည့်သွားချင်တာလဲဒီလိုမျိုးထည့်ကိုပြင်ပြီးတော့သွားချင်တာလားသို့မဟုတ်အစိမ်းရောင်လေးကိုဥပမာအလုံးလုံးနေတဲ့ပုံစံမျိုးနဲ့သွားချင်တာလားသို့မဟုတ်အနီရောင်လေးကိုသွားချင်တယ်ဆိုရင်ဒီ icon software icon ပေါ်မှာတစ်ချက်နှိပ်ပြီးတော့အနီရောင်လေးကိုသွားလို့ရပါတယ်ဒါဆိုရင် live ဖြတ်နေလို့ရတာပေါ့နော်အစိမ်းရောင်လေးကိုသွားချင်တယ်ဆိုရင်ဒီ preview အစိမ်းရောင်လေးကိုနှိပ်ပေးလိုက်လို့ရှိရင်ကျွန်တော်တို့ကရတော့မှာဖြစ်ပါတယ်ဒါဆိုရင်ဒီ properties မှာ always combine with ရယ် combine when taskbar is full ရယ် never combine ရယ် never combine ဆိုတာတော့တစ်ခါမှပေါင်းမှာမဟုတ်ပါဘူးဆိုတဲ့အဓိပ္ပာယ်ကိုဆိုလိုတာပါဒါဆိုရင် use more taskbar button လေးတည်သွားပြီ auto hide the taskbar button လေးတည်သွားပြီ lock the taskbar ဆိုတဲ့အဓိပ္ပာယ်က lock ခတ်ထားလို့ရှိရင်တဲ့ကျွန်တော်တို့တွေဘာလုပ်လို့ရလဲရွှေ့လို့မရဘူး lock ခတ်ထားလို့ရှိရင်ရွှေ့လို့မရဘူး lock ဖြုတ်လိုက်လို့ရှိရင်တော့ရွှေ့လို့ရပါတယ် okay နှိပ်လိုက်ပါပြီးမှပဲကိုလိုချင်တဲ့နေရာလေးမှာရွှေ့ထားလိုက်ပေါ့နော် right click ထားပြီးတော့ lock the taskbar လုပ်ထားလို့ရှိရင်တော့ရွှေ့လို့မရပါဘူးအဲ့ခါကျတော့ကျွန်တော်တို့ properties ကနေပြီးတော့ top အစား button ကိုရွေးပေးလိုက်လို့ရှိရင် okay အောက်ကိုရောက်သွားမှာဖြစ်ပါတယ်နောက်ထပ်တစ်ဆင့်တော့ရအောင်ကျွန်တော်တို့ properties ကိုထည့်ဝင်မယ် navigation နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာတွေလုပ်လို့ရသေးလဲစုံစမ်းကြည့်ရအောင် when I point to the upper right corner show the chance ဆိုတဲ့ဟာလေးရယ်ဒီနေရာမှာတော့အများကြီးရှိသေးတာပေါ့နော် show my desktop background on start လဲ show my desktop background on start menu ပေါ်မှာ desktop background ကိုပြစေချင်တယ်ဆိုရင် okay နှိပ်လိုက်ပါဒါဆိုရင် start menu ပေါ့နော် start menu မှာကျွန်တော်တို့စပြီးတော့လုပ်တဲ့အခါမှာ desktop ပုံစံမျိုးကိုပြတဲ့ပုံစံမျိုးကိုဆိုလိုခြင်းဖြစ်ပါတယ် right click ထောက်ပါမယ် right click ထောက်ပြီးတော့ properties ကိုထည့်ဝင်ပါမယ် gem list ကိုထည့်တော့ရအောင် gem list မှာလည်းopen program now toolbar ကအခုနကကျွန်တော်ပြတော့တဲ့ပုံစံမျိုးပဲเนาะ toolbar ဆိုတာကတော့address ရှိမယ် link ရှိမယ် touch keyboard ရှိမယ် desktop ရှိမယ် okay နေလားဒါဆိုရင်အဲ့ကောင်လေးတွေအကုန်လုံးပေါ်လာတာပေါ့နော် screen ဒီမှာကိုကတချို့အားတွေကြတော့ဒီကနေရိုက်ထည့်ရတဲ့အခါမျိုးတွေရှိတာပေါ့နော် okay ဒါဆိုရင်ဒီကောင်လေးတွေပြင်ပိတ်လိုက်ရအောင်ဒီအောက်ကကောင်လေးတွေကိုပြန်ပြီးတော့ဖြုံးမယ်ရှင်းရှင်းလင်းလင်းပဲထားရှင်းနေဆိုရင်တော့ right click ထောက်ပြီးတော့ဒီ properties မှာ properties ကိုနှိပ်ပါမယ်နှိပ်ပြီးတော့ navigation မှာ show my desktop background on start ကိုပြန်ဖြုတ်ပါမယ် gems list မှာ taskbar ရယ်နောက်ပြီးတော့ toolbar ရယ်ဒီကောင်လေးတွေကိုလိုက်ဖြုတ်ပေးလိုက်ပါဒီ okay နှိပ်ပါတယ်နောက်ပြီးတော့ဒီကောင်လေးတွေကမပြောင်းသေးဘူးပေါ့နော်မပြောင်းသေးဘူးဆိုတော့ကျွန်တော်တို့နောက်ထပ်ဘာလုပ်လို့ရလဲ right click ထောက်မယ် right click ထောက်ပြီးတော့ toolbar ထဲက
သို့မဟုတ်ဒီနေရာတွေမှာပါတယ်လုပ်လို့ရသေးလဲ properties ကိုထည့်ဝင်ပါမယ် properties ကိုထည့်ဝင်ပြီးတော့ notification area တဲ့အဲ့နေရာမှာ always show all icons notification on the taskbar ကိုအမှန်ရှိဖြုတ်ပေးလိုက်လို့ရှိရင်ရပါပြီ okay ဒါကြောင့်ဒီသင်ခန်းစာကတော့ဒီလောက်ပဲပေါ့နော်